၎င်းမြို့သားမြောက်ပိုင်းပြည်ထောင်စုလမ်းမပေါ်ရှိစွမ်းရည်မှတ်တိုင်အနီးက YGN KTV ကိုဇန်နဝါရီလ4ရက်ည7နာရီမိနစ်40ဝန်းကျင်လောက်ကရဲအင်အားအလုံးအင်းနဲ့ဝင်ရောက်ဖမ်းဆီးခဲ့ပါတယ်။ဖမ်းဆီးချိန်က KTV မှာရှိနေတဲ့ဧည့်သည်တွေ၊ဆိုင်မန်နေဂျာနဲ့ဆိုင်ဝန်ထမ်းတွေကိုခေါ်ဆောင်သွားခဲ့ပါတယ်။ဖမ်းဆီးချိန်ကစုစုပေါင်းလူဦးရေ100နီးပါးလောက်ဖမ်းဆီးခေါ်ဆောင်ခဲ့တယ်ဆိုတာကိုမြောက်ဒဂုံမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးဦးကျော်မိုးကအတည်ပြုပြောဆိုတာမျိုးမရှိပဲအခုချိန်မှာစားသုံးသူနဲ့ဆိုင်ဝန်ထမ်းတွေကိုစီစစ်နေတော့ပဲရှိသေးပြီးအမှုဖွဲ့အရေးယူနိုင်ဖို့လှုံ့ဆော်နေတယ်လို့ဆိုပါတယ်။ကိုဗစ်ကာလအစိုးရရဲ့အမိန့်ညွှန်ကြားချက်တွေကိုဖောက်ဖျက်ပြီးဖွင့်ခဲ့တဲ့အတွက်အခု KTV ကိုရဲတပ်ဖွဲ့ကအင်အားအလုံးအင်းနဲ့ဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်ရှင်။